အားလုံးပဲမင်္ဂလာပါဒီနေ့ဒီချိန်ထိကြည့်ရှုအားပေးတဲ့အတွက်ရောက်ချင်းစီတိုင်းပေါ်ကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးမှအားပေးကြပါနော် like share subscribe လေးကိုလည်းနှိပ်ပေးကြပါပြီးတော့ channel လေးချစ်စနူ channel လေးကိုလည်းအားပေးကြပါလို့တောင်းဆိုချင်ပါတယ်ဒီနေ့မှာတော့ကြီးတာနဲ့ရှီတာပဲပေါ်ရည်ကြီးလဲဆိုတဲ့အကောင်စင်လေးနဲ့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်အမျိုးသမီးများကကာမစန္ဒပြမြောက်မှုနဲ့အမျိုးသားများအေးလိန်တန်အရွယ်အစားကြားဆက်ဆက်မှုကိုလိန်ပညာဆရာသူတည်တနာပြုချက်များအပေါ်အခြေခံ၍ဖော်ပြထားတဲ့အချက်၅ချက်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နံပါတ်1ချက်မှာတော့ G-spot ကိုလုံးစော်ရမှာပေါ့နော် G-spot လို့လူသိများပြီးတော့အချိမခံဘဲနဲ့အလွန်ခံစားလွယ်တဲ့နေရာလေးဟာမင်းမကိုအတွင်းပိုင်းအဝမှာ2လက်မ3လက်မ5စင်တီမီတာမှ9စင်တီမီတာခန့်သာအကွာရှိပါတယ်။မင်းမကိုရဲ့အရှိဖက်နိုင်ရန်တွင်တည်ရှိပါတယ်။ထိုကဲ့သို့အပေါ်ရန်တွင်သာတည်ရှိနေကြောင်းအဲ့ဒီနေရာကိုလုံဆော်နိုင်ရန်အတွက်ရှိလျက်သောလိန်တာအရွယ်အစားရှိစရာမလိုအပ်ပါဘူးနော်။အဲ့ဒီ G-spot ကိုလိုအပ်တယ်လို့ပွတ်တိုက်နိုင်ရန်အတွက်တော့အထူးသွင်းမှုပြုလုပ်တဲ့အခါမှာလိန်တာမှာကြော်မှုကပို့ပြီးတော့အရေးကြီးပါတယ်ပြီးတော့အဲ့ဒီ G-spot နေရာကိုလက်နဲ့လုံးစော်ပေးလိုက်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့လိန်တန်ကြီးတာထက်ကိုယ့်ရဲ့အုံနောက်ကိုတုံးတက်ဖို့တော့လိုအပ်ပြီးတော့ကိုယ်လိန်စစ်ဆန်ဖို့ရဲ့ကြီးနဲ့ရအောင် G-spot လုံးစော်ပေးနိုင်ရင်တော့သူမအနေနဲ့အသိကိုဆွဲလန်းသွားမှာပဲဖြစ်ပါတယ်လိန်တန်ကကြီးတာရှည်တာကတိတ်အရေးမကြီးပါဘူးเนาะအဲ့ဒီထက်မာကြောဖို့ပို့ပြီးတော့အရေးကြီးပါတယ်နံပါတ်2ချက်မှာတော့မိမကို၏တိဆောက်ပုံပြောင်းလဲလိုက်ရောရည်ထွေဖြစ်နိုင်ခြင်းပေါ့နော်မိမကိုဟာအလွန်ကျုံနိုင်ဆန့်နိုင်တော့ကြွတာတစ်ခုဖြစ်ပါတယ်ပုံမှန်စိတ်မကြွသေးတဲ့အချိန်မှာတော့၎င်းရဲ့အလျားက3လက်မကနေ4လက်မခန့်သာရှိတတ်ပါတယ်ဒါပေမဲ့အမျိုးသမီးတို့စိတ်ဆန္ဒအနိုးချတက်ကြွလာတဲ့အခါမှာမိမကိုဟာအမိုးဆန်းထွက်လာခြင်းဖြစ်ပေါ်လာပြီးတော့အတွင်းဖက်3ပုံ2ပုံဟာပို့ပြီးတော့ကျဲဝင်းကရှီလျာတော့ပြီးတက်ပြီးတော့အပြင်3ပုံ2ပုံကပို့ထိုးသွင်းလာတော့အရာကိုတင်းတင်းကြပ်ကြပ်စုပ်ကိုင်နိုင်ရန်ညစ်ပေးပါတယ်ပြီးတော့အာယုံခံစားမှုအကောင်းဆုံးအာယုံကြောအဆုံးသတ်များဒါဟာမိမကိုရဲ့အပြင်ဖက်3ပုံ2ပုံနဲ့အပြင်အင်္ဂါစစ်ဝင်းတဝက်တာစုပြုံနေသောကြောင့်အလွန်ရှည်လျားသောအရွယ်အစားသည်ကာမစည်းစိမ်ကိုပေးစွမ်းနိုင်သောအဓိကအချက်မဟုတ်ပါဘူးเนาะနံပါတ်3ချက်မှာတော့မိမကိုမှတဆင်ပြီးမြောက်မှုအတွက်အလျားထက်လုံးဝပတ်ကပို့ပြီးတော့အရေးကြီးပါတယ်လင်းစစ်ဆန်မှုမှာအမျိုးသမီးများဤသဘောကျနှစ်ကျိမှုကိုစမ်းစစ်ထားသောသူတည်တနာများအရာအမျိုးသမီးအများစုဟာ၎င်းတို့ရဲ့လိင်ပိုင်းဆရာကျင်းမှုအတွက်အဖော်ဖြစ်သူရဲ့လိင်တန်အလျားထက်လုံးပတ်ကိုပုံမအရေးကြီးကြောင်းဖော်ပြကြပါတယ်လိင်တန်လုံးပတ်ကအာယုံကြောကြွယ်ဝသောမိမကိုအဝတ်ဤအပြင်ဖက်3ပုံ2ပုံနဲ့မလိန်စိတ်အတွင်းပိုက်တိဆောက်ပုံများကိုပုံမပွတ်တိုက်စမ်းထွက်နေထိုင်ပြီးတော့ဆန္ဒပြီးမြောက်မှုစီတော့ဥတီပြီးရုပ်ပိုင်းဆရာခံစားမှုများကိုပုံမကောင်းမွန်စီတော့ကြောင့်ဖြစ်ပါတယ်နံပါတ်4ချက်မှာတော့မလိန်စိတ်ဟာဆန္ဒပြီးမြောက်စေတဲ့အဓိကအမောင်းနေအားဖြစ်ပါတယ်ခန္ဓာဗီဒအရာပေါ့နော်အမျိုးသမီးအများစု80%ကနေ80%ခန့်သာအဖော်ဖြစ်သူ၏လိင်သာရွယ်စားမိတို့ပင်ရှိစေကမို့မိမကိုအတွင်ထူးထွန်းစစ်ဆန်မှုတသက်ဖြင့်သာကာမပြီးမြောက်ရန်မဖြစ်နိုင်ကြောင်းပြသနေပါတယ်မလိန်စိတ်ဟာထောင်ပေါင်းမြတ်စွာသောအာယုံကြောအဆုံးသတ်များတည်ရှိရာအမျိုးသမီးများဆန္ဒပြီးမြောက်စေရန်အဓိကအဆုံးသတ်များတည်ရှိရာအမျိုးသမီးများဆန္ဒပြီးမြောက်စေရန်အဓိကစွမ်းအားဖြစ်သောခန္ဓာဗီဒအစစ်အပိုက်တစ်ခုဖြစ်ပါတယ်ဒါကြောင့်မို့လို့အမျိုးသမီးအများစုအတွက်လက်နှခမ်းဒါမှမဟုတ်ကစားစရာပစ္စည်းများဖြင့်အပြင်ဖက်မလိန်စီကိုနိုးဆော့ပေးခြင်းကသာအထွတ်အထိပ်တော့ရောက်ရှိရန်မရှိမဖြစ်လိုအပ်ချက်ပင်ဖြစ်ပါတယ်နံပါတ်5ချက်မှာတော့အလွန်ရှည်လျားခြင်းကအနာကျင်မှုကိုဖြစ်စေပြီးတော့ဆန္ဒပြမြောက်မှုကိုအဟန့်အတားဖြစ်စေခြင်းပေါ့နော်လိန်တန်အရွယ်စားအလွန်ကြီးမားလွန်းရင်တော့အမျိုးသမီးတို့ဆန္ဒပြမြောက်ရအတွက်တစ်ခါတလေမှာအဟန့်အတားဖြစ်စေပါတယ်အကယ်၍အဖော်ဖြစ်သူ၏အလျားသည်တိတ်ကြွနေချိန်တွင်
စံထွက်နေသောမိမကို၏အနက်ထက်ကျော်နေပါကနှစ်ရှိုင်းထိုးသွင်းမှုကြောင့်တအိမ်ခေါင်းကိုပြင်းထန်စွာရိုက်ခတ်ပြီးတော့နာကျင်မှုကိုဖြစ်ပေါ်စေနိုင်ပါတယ်ထိုနာကျင်မှုခံစားရခြင်းကအသင်ပစုံကွင်းကျွတ်သားများကိုချက်ချင်းတောင်းတင်းသွားစေပြီးတော့စိတ်ပိုင်းစရာစိတ်ဆန္ဒနူးကြမှုကိုကျဆင်းသွားနိုင်စေတဲ့အတွက်ကြောင့်မို့လို့အမျိုးသမီးတဦးအနေဖြင့်ပေါ့နော်အထက်တို့ရောက်ရှိစေရန်လုံးဝမဖြစ်နိုင်တော့တဲ့အခြေဖြစ်သွားစေနိုင်ပါတယ်ဒါကြောင့်မို့လို့ယောက်ျားတွေရဲ့လိင်တန်ဟာကြီးတာရှိတာသိပ်ပြီးတော့အရေးမကြီးပါဘူးအဲ့ဒါထက်တော့လိင်တန်ပတ်လုံးမာကျောမှုကပို့ပြီးတော့အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့လိင်စစ်ဆန်တဲ့အခါမှာအမျိုးသားနဲ့အမျိုးသမီးနှစ်ဦးစလုံးအထွေထွေရောက်ဖို့ကတော့အရေးကြီးဆုံးဖြစ်ပါတယ်။အဲ့ဒီပြီးမြောက်နိုင်ရန်အတွက်လိင်တန်မာဖို့လိုအပ်ပါတယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်အားလုံးကိုကျေးဇူးတင်ပါတယ်။